ကျွန်တော်တို့ကတော့ဒီနိုင်ငံရေးအယူအဆတစ်ခုကြောင့်သူတို့ကကျွန်တော်တို့ဟောင်းခံရတဲ့အချိန်မှာရှိနေတဲ့အဆိုးရကတော့တတ်မလို့အဆိုးရ။အဲ့တော့တတ်မလို့အဆိုးရဆိုတော့သူကဒီလုံခြုံရေးအမြင်ကိုပဲအဓိကထားပြီးကြည့်တော့ဒီနိုင်ငံရေးသဘောထားကွဲလွဲမှုကိုတိမခံနိုင်တဲ့သဘောခွင့်မပြုနိုင်တဲ့သဘောဖြစ်ပြီးတော့ဒါသဘောထားကွဲလွဲပြီးဆိုရင်သူ့ကိုစန့်ကျင်တယ်ဒါအရေးယူမယ်ဆိုတဲ့ပုံစံ
ဆက်နဲ့၃နှစ်တော်ပြန်မှာတစ်ခါမှမခံစားခဲ့ရဘူးအဲ့တော့ပထမချိန်ကျွန်တော်တို့မာရှယ်လောနဲ့ဟဲ့ခန်းတော်လည်းအချင်းယုံတရားစီရင်ပြီးတော့စစ်ကုံယုံနဲ့ဒါဥမာ၅ညောင်းတက်တက်တကြုံဖြစ်တာချရတယ်အမှန်ကတော့ကျွန်တော်တို့ဒီတက်တက်တကြုံဖြစ်တာဒီတွေးမြင်ရတာကလည်းအာနာသိမ့်ပြီးမှစစ်ဆိုးရတဲ့ပုံစံဆိုတော့ဒီဥပဒေနဲ့ပတ်သက်လို့ကျွန်တော်လည်းပြောချင်တာရှိတယ်1950ခုနှစ်အရေးပေါ်စီမံချက်အဲ့လိုဆိုလိုတာကအဲ့ဒီကာလကဒီရန်ကုန်အစိုးရကာလဒီပြမှုဆိုင်ရာကျင့်သုံးဥပဒေတွေလှုပ်ထုံးလုပ်နည်းတွေကိုကျင့်သုံးမှုအခက်အခဲရှိနေတဲ့ကာလမှာကျင့်သုံးဖို့အတွက်ရေးပေါ်စီမံချက်အုပ်ကိုပြဋ္ဌာန်းခဲ့အဲ့တော့ကျွန်တော်တို့နိုင်ငံကဒီဥပဒေကိုအခုချိန်ထိဒီအနှစ်60ကျော်ဒီဆက်ပြီးကျင့်သုံးနေတဲ့သဘောကဒီနိုင်ငံမှာတစ်ဆက်တစ်ဆက်ပဲအရေးပေါ်အခြေအနေကြီးဖြစ်နေတယ်ဒီနိုင်ငံကအရေးပေါ်အခြေအနေအောက်မှာအခုချိန်ထိနှစ်ပေါင်း60ကျော်ရှိနေတယ်ဆိုတော့ကျွန်တော်တို့နိုင်ငံကုန်သိခါအောင်ဖြစ်တယ်အဲ့ဒီဥတွေကိုကျင့်သုံးနေတာကြီးကျွန်တော်တို့ကဒီပုံမှန်တစ်ခုတည်းနဲ့အတူကြောကြခံရတယ်ဆိုတော့အဲ့ဒီအချိန်တုန်းကလည်းကျွန်တော်ထောင်ထဲမှာဒါသူစမ်းသာကျွန်တော်ဖြစ်ခဲ့တာဆိုတော့ထောင်မိုင်ကိုလည်းကတီးတွတ်ကြုံရှိတယ်အဲ့ဒီပုံမှန်နဲ့လွတ်လာတယ်ဆိုတဲ့အကြောင်းကိုထောင်မိုင်ရုံးကမှာခေါ်ပြီးကျွန်တော်တော်ဝရမ်းဖတ်ပြတယ်ပြီးတဲ့ခါကျတော့တစ်ဆက်တည်းမှာပဲအားတော်အားနာတယ်ခင်ဗျားဟုတ်ကြတယ်ကျွန်တော်လည်းတော့မဆိုင်ဘူးကြာကျွန်တော်လည်းဘာမှမတတ်နိုင်ဘူးပုံမှန်တစ်ဆက်ကနေတဲ့ချုံမိတ်ထရောက်တယ်ဆိုတော့ကျွန်တော်ကအုံရိုးပြင်တော့မရောက်သေးဘူးလွတ်လွတ်ချင်းမှာအစဲကားကြီးနဲ့ထပ်ပြီးတော့ထုံတော့တာအဲ့တော့အဲ့ဒီအစဲကားကြီးရတယ်နိုင်ငံတော်ကဒီဘက်နောက်ဆက်စီနိုင်သူများမှာကာကွယ်သည့်ဥပဒေဆိုတော့လူတယောက်ကပြည်မှုကျူးလွန်လို့ဖမ်းဆီးခံရတာမဟုတ်ဘူးရေးယူခံရတာမဟုတ်ဘူးနိုင်ငံတော်လုံခြုံရေးကိုဒီဘက်နောက်ဆက်စီနိုင်တယ်ဆိုတော့တန်တရာနဲ့ဖမ်းတာတရားရဲ့အကျိုးတရားခံကခံစားခွင့်ရှိအခုတော့ညလိုလုတ်တယ်အစိုးရအဖွဲ့အစည်းကတန်တရာအကျိုးကိုခံစားပြီးတော့လူတယောက်ကိုဘာပြစ်မှုမှကျူးလွန်တယ်လို့သက်သေမပြနိုင်ပဲနဲ့တရားရုံးတင်စစ်ဆေးခြင်းမရှိပဲနဲ့ဒီအရေးယူတဲ့ဥပဒေဗဒါတရားဥပဒေအခြေခံမှုနဲ့လုံးဝကွဲလွဲနေတဲ့ဥပဒေဖြစ်တယ်။ဆိုတော့အဲ့ဒါကိုအရင်တော့1985တနှစ်3ချိန်တိုးလို့ရတယ်အောင်ဒီ88အာဏာသိမ်းပြီးတော့တနှစ်5ချိန်ကြီးထပ်တိုးအဲ့ဒီလိုနဲ့ကျွန်တော်က5နှစ်ခွဲခေါင်းကလွတ်ပြီးကကဘာထပ်ပြီးတော့အကြောင်းမဲ့ထုတ်နိုင်ခံရတယ်အဲ့တော့ထောင်ထဲမှာ14နှစ်မြေပါမှာလည်းတရားဥပဒေစိုးမိုးမှုဆိုတာကျွန်တော်တို့မကြုံခဲ့ရဘူး။အဲ့တော့အခုလည်းပဲတကကျွန်တော်တို့တရားရုံးအစီအမံတွေပေါ့ဒီအပြင်အစင်လေးနဲ့ကျွန်တော်တို့ညှိဆိုင်ခဲ့ရတော့ဒါအော်ဒီတကတော့တရားရုံးပုံစံနဲ့ကျွန်တော်တို့ကရက်ဖက်တရားရုံးနဲ့ဒါကျွန်တော်ကျင့်သုံးမှုလို့ဆိုပြီးတော့ညှိဆိုင်ရတဲ့အခါမှာဒီ electronic ဥပဒေက2004မှာပြဋ္ဌာန်းပြီးတော့ကျွန်တော်တို့သိကြတော့ဆိုတာကိုးကားစီရင်ထုံးမရှိသေးဘူး။အဲကျွန်တော်တို့ကိုစပြီးတော့ဒီဥပဒေနဲ့ကျင့်သုံးတဲ့အခါကျတော့ကျွန်တော်တို့ကနိုင်ငံတော်နဲ့မင်းကိုနိုင်ပါဆိုတဲ့စီရင်ထုံးတစ်ခုဖြတ်တာ။အဲ့တော့ကျွန်တော်တို့ကဒီကိစ္စကအီးမေးလ်သက်တေကံဖြစ်နေတင်တာကကျွန်တော်တို့ကအီးမေးလ်အကောင့်။အီးမေးလ်စာ၄စောင်ပဇောင်15နှစ်နဲ့ကျွန်တော်တို့က26ချက်။အဲ့တော့တကယ်တကယ်ကခိုးချီတော့မှစာလေးချီစာချီပြီးတော့ပို့တဲ့အချိန်တော့ပို့ရတယ်ဒီစာပဲ။မြင်းစည်းစစ်တီတော်နဲ့ဗီဇာကိုပို့ရတယ်ဗီဇာပဲအခုကျွန်တော်တို့အင်တာနက်အီးမေးလ်ပေါ်မှာအီးမေးလ်နဲ့ပို့ဒါအီးမေးလ်ဆိုတဲ့သဘောကလူပုဂ္ဂိုလ်တစ်ယောက်ကလူပုဂ္ဂိုလ်တစ်ယောက် person to person ပို့တယ်ဒါဆက်သွယ်မှုနည်းစနစ်တစ်ခုအဲ့တော့ဒီစာကိုပဲ person to person ပို့တာကလူတိုင်းတက်ပြီးတော့ခတ်နိုင်တဲ့ block မဟုတ်ဘူး web မဟုတ်ဘူးအဲ့တော့ဒီ email account ကိုတက်တေကတင်ပြီးတော့ပုံမှန်တစ်ခုစီ15နှစ်စီအနည်း60ကျော်တော်ကဒိုရေးသုံးပါးကိုထိခိုက်တယ်လို့ဆိုတဲ့ဟာကလည်းသူတို့ရဲ့ကောက်ယူချက်တာဖြစ်တယ် assumption ဟာဥပဒေမှာတရားမဟုတ်ဘူးအဲ့ဒီလိုနဲ့ကျွန်တော်တို့ဒီအနည်း60ကျော်ကြာခံရရအဲ့တော့အကျိုးသိကြောင်းနဲ့ကျွန်တော်တို့ပြောတဲ့အခါမှာလည်းဒီပြစ်မှုတွေမစီရင်ပြန်ပါကျွန်တော်တရားရုံးကျွန်တော်တို့ဆက်ဆံပုံနဲ့ပတ်သက်ပြီးမိသားစုကြားနာမှုပြည်တဲ့ပါကနဲ့ပတ်သက်ပြီးကျွန်တော်တို့အကျိုးသိကြောင်းနဲ့ပြင်ပြတာလို့လည်းကျွန်တော်တို့ဒါ
ya yo ma ni mae mi chu le so ni chao la chao kan ke ya chao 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 lu da tin phwe u de mi ya nga ni so bi ta ka le 65 ni chao la chao kan ke so chao lu a ya u le so mo mu so lo aku a so ya a phwe tik ka di sa ga long mu ya u we thuk ko pyo la ya ka chao lu yan nyo de ba yo le so ta man lu le de pu yi nyo de ya u le so mo mu ko ta kha ma ma khan za ke ya bu le a twet chao di sa ga long mu a kaung de po la de let we chin dong ne a chi ni de ku a myan so yauk ba de lu da chano san na tu di de ho chano lut da le chi ma prathama u so thu ya de chi twi hu ba de sik ka sin sin chin ma media ye pwin le lut da ma a to chano lu di media naw tu ka le media loka ma tet tet twat twat ne lut ya da le chano lu me lu set tin chano naw to ko ma a ya chin na mu chi ma so di media pwin le da mu ba da democracy wo lan mo wo chano lu yauk la nai ne ye ba le ဆောက်ကနေပြန်ဆက်ပါသားပါလာဒီလက်ဖြစ်တယ်ဆိုတော့မီဒီယာကွန်ထရိုးလာဖို့အတော့ကာဒီအင်ဂျင်နီယာတွေမှာဘယ်လိုပဲစဉ်းစားပတ်သက်တဲ့နိုင်ငံရေးမျိုးချောင်းတွေတက်တာကမီဒီယာတွေကအဆင့်ပဲဆက်ပြီးပေါ်ဆောင်နိုင်လိမ့်မယ်ကျွန်တော်အခုလွတ်လာတော့လည်းပဲမိုက်ဆက်တော့ငွေကြီးကျင်းတော့ဖျက်ရောက်တယ်ကျွန်တော်ကငါ့ဆက်ကအဆင့်ရောက်တယ်ဆိုတော့တရားကြတယ်တောင်းဝေးကလည်းရ ချင်းတော့တစ်ဖက်စီမှာနေကြတယ်။အန်တူနဲ့အပန်းခံရတယ်။စစ်ကြောတူနဲ့စစ်ကြောခံရတယ်။အခုတော့ကျွန်တော်တပေါင်းနဲ့ရတယ်။အချိန်နဲ့တော်ရတာ။အခုတော့ဒါဒီတောင်လမ်းရုပ်ွက်အကြီးကဲကိုရုပ်ခုနေမှာလွတ်လာတယ်။ကျွန်တော်ဘာသာပြေးလို့။ကျွန်တော်တို့နိုင်ငံသားတွေချင်းတဘောတော့ကွဲလွဲမှုကိုတန်တရားစိတ်နဲ့ဟိုတောင်ချင်းမုန်းရမယ်။ချင်းတဲ့ရမယ်ဆိုတော့ဒါမှဘုရားတည်နေမှုဆိုတာကိုအများအားပြောလို့ရ
အချင်းချောက်ခံရတဲ့အဖိနေခံရတဲ့သူတွေရောချင်းချောက်ခဲ့တဲ့ဖိနေခဲ့တဲ့သူတွေရောအဲ့ဒီစနစ်ကြီးတစ်ခုတားကောင်ကြီးဖြစ်သွားရဲဆိုတာကတော့ဘာလို့လဲဆိုတာကိုပြနေတာဒါနောက်နောက်သွားတယ်ဘာလို့လဲဆိုတာကိုပြနေတာချက်ပါကျွန်တော်တို့ကဒီတစ်ခေါက်အော်မကြပြန်ပေါ့ဟုတ်နောက်ချက်ထူရှားခဲ့တာက88 90ကောင်းတာများဆိုတဲ့အစုအဖွဲ့ကြီးထူရှားခဲ့ပြီးတော့ကျွန်တော်တို့အဲဒီအောင်ချခြင်းခံရတဲ့အခါကျတော့အခုကျွန်တော်ပြန်လွတ်လာတဲ့အခါမှာတကယ်ကြီးနဲ့အားလုံးပြန်ဆုံဖို့ကျွန်တော်ပြောနေတယ်ဟုတ်ကောင်းတဲ့ဒီကအားလုံးပြန်ဆုံလာတဲ့အခါကျတော့ကျွန်တော်တို့88 90ရဲ့သဘောထားတစ်ခုကိုကျွန်တော်ထုတ်ပြန်ဆုံးဖို့ဟုတ်ဟိုကျွန်တော်ဒုတိယဒီမီဒီယာတွေနဲ့ကျွန်တော်တို့ဆက်သွယ်နေဆိုတာကလူလူကိုကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ဂရင်းပါကျင်တဲ့ဂရင်းစကားပေါ့အမှားစကားကိုလေယာဉ်ပြချင်းကျွန်တော်တို့ကဆက်စားအဲ့တော့ကျွန်တော်တို့ဘာလုပ်မလဲကျွန်တော်တို့ဘာမလုပ်ဘူးလဲဆိုတာကိုပဲကျွန်တော်ပြောချင်ပါတယ်ဟိုတခြားလူတွေနဲ့ဆောင်ရွက်နေတဲ့ပတ်သက်လို့ကျွန်တော်ဒီကဘာမှမချပြချင်ပါဘူးတန်းစုကြည်ဟာခုချိန်ထိဒါပြည်သူအများရဲ့ထောက်ခံတော့လေးစားမှုရတာပဲကျွန်တော်ပြောရအောင်အဲ့တော့ဒီဒီမိုကရေစီပေါ်ဆောင်ရေးမှာကျွန်တော်တို့ကျွန်တော်နားလည်ထားတာတော့တိုင်းရိုက်ဒီမိုကရေစီနဲ့ကိုစားပြုဒီမိုကရေစီတော့ရှိကြရတယ်ပါဒီကိုစားပြုဒီမိုကရေစီအရာကိုဒီလိုဒီနည်းလမ်းကိုချက်တော့ချိန်ထဲမှာပဲဒီတိုင်းရိုက်ဒီမိုကရေစီဟာလည်းဆက်ပြီးတော့ဒီလိုအနေနဲ့ပုံတရားတစ်ခုပါပဲအခုတစ်ခင်းဆိုရင်ကျွန်တော်တို့ရည်စုံမှုကဒါဒီလိုပြောင်းမှုပုံစံအကြရနေတာဒါတိုင်းရိုက်အကျိုးတစ်ယောက်မှုရှိတယ်တိုင်းရိုက်ဒီမိုကရေစီဒီလိုပုံစံအဲ့တော့ချေဆောင်ပြီးတော့ဒီလူကောက်ဝဲတွေကစီပေါ်ဆောင်နဲ့ကိုစားပြုဒီမိုကရေစီပုံစံနဲ့ရှိမှာကျွန်တော်တို့တိုင်းရိုက်ဒီမိုကရေစီပုံစံကလည်းဆက်ပြီးတော့ရှိနေတာဖြစ်ပါတော့အဲ့တော့ကျွန်တော်တို့ခုနကပြောတဲ့ဒီအခြေခံပေါ်မှာပဲကျွန်တော်တို့ဒါကပို့တာကကျွန်တော်တို့အုပ်ချင်းနေနေတဲ့ဒီကြားကြားကြားပြောနေတာဟုတ်ကဲ့နောက်အသေးစိတ်ကိစ္စတွေဆိုကျွန်တော်တို့အားလုံးစုပြီးတော့ကျွန်တော်တို့ကျွန်တော်တို့ဖတ်တယ်လည်းပြောပါတယ်ကျွန်တော်တို့ညီညွတ်ရေးကိစ္စပါအဲ့တော့ညီညွတ်ရေးကိစ္စမှာအစင်လာနားနေတဲ့ပုံစံဒီတက်ကိုကျွန်တော်တင်ပြခြင်းတဲ့ပုံစံတစ်ခုပါညီညွတ်ရေးဆိုတာအကွဲကျင့်တာအဲ့တော့ကွဲတက်လို့ရှိရင်ညီရောပါလေဒီသားစုထဲမှာတော့မှကြောက်နေတယ်ရောမတူပါဘူးသဘောထားချင်းမတူတာတိုက်နှစ်သက်ပုံရင်းမတူတာရှိပါတယ်အဲ့တော့နိုင်ငံရေးဆိုတာပုံကြီးတည်ရေးကိုပုံကြီးချေပြန်တဲ့လူပွဲဆိုတာလို့ရတယ်တော့သဘောထားခွဲတွဲမှုလေအခါအားတော့ရှိနိုင်တယ်အဲ့တော့အဲ့လိုကွဲတဲ့အခါမှာကြောက်နေတယ်ရောပဋိပက္ခမဖြစ်ဘဲနဲ့တူတဲ့အခိုက်ရှိတယ်အချိန်ချင်းမှာတော့တူလာနိုင်တယ်ဆိုတော့ပုံလင်းချက်ကိုမစွန့်လွတ်ခဲ့နဲ့တစ်ခါကွဲယုံနဲ့နောက်လဲတူတော့မှာပို့ပါဘူးဆိုတော့အယူအဆမျိုးပ
ဖြစ်တင်လို့အဲ့လိုမဟုတ်ဘဲနဲ့တောက်တော့ကကွဲခွင့်မရှိဘူးကွဲလွှဲခွင့်မရှိဘူးတသွေးတသံတမိမ့်မဲ့ဖြစ်ရမယ်ဆိုရင်အဲ့ဒါဒီမိုကရေစီပုံစံလည်းမဟုတ်ပါဘူးကိုကျွန်တော်တို့ဝိုးပြဲတရားကြီးတစ်ခုတည်းကိုအစည်းအမေတွေအများကြီးထည့်ပြီးရောကြိုလိုက်မယ်ဆိုတော့တခုတည်းတော့ဖြစ်သွားမယ်ဒါနဲ့တခုချင်းစီပြင်ကိုယ်ကုန်တတ်တည်ပျက်စီးတောက်ဆုံးသွားတဲ့အခြေအနေဖြစ်သွားနိုင်ပါဘူးကွဲလွဲခွင့်မရှိဘူးဆိုတဲ့ပုံစံနဲ့ဒါကိုကျွန်တော်တို့ဒီတိုင်းသားစီလို့ညီမျိုးရေးလို့ပဲပြောပြောကျွန်တော်တို့အမျိုးသားညီမျိုးရေးလို့ပဲပြောပြောဒီဝန်မှာလည်းအောက်မှာကွဲလွဲခွင့်ကိုသိမခံတဲ့ခွင့်မပြုတဲ့ပုံစံမျိုးနဲ့ညီမျိုးရေးကိုပြဆောက်ခဲ့ကြတာဟာအောက်ဆုံးကျွန်တော်တို့နိုင်ငံအင်းကြီးချင်းနိုင်ငံတွေနဲ့ရှင်ရင်ကိုပဲအများကြီးအောက်ကြောင်းတော့ကြဖြစ်ပြီးကြံပြီးတွေ့ရပါတယ်အဲ့တော့ဆိုလိုတာကကျွန်တော်တို့ဟိုအမေရိကန်ဒီကနေ့ရုပ်ောက်ပွဲမှာသမရဥဂါမားနဲ့ဟီလာရီကလင်တန်ဟာအကြိတ်နဲ့ရှင်ပြန်ရတဲ့တပါတီတွေကပူဇော်တယ်။ရုပ်ောက်ပွဲပြီးသွားတဲ့အခါကျတော့အရင်ဆုံးကအကြိတ်နဲ့ရှင်ပြန်ခဲ့တာပြောဆိုခဲ့တာအားလုံးကဟားခဲ့ပြီးသမရပွဲမှာပူပေါင်းဆောင်ခဲ့တာနောက်ဆုံးကျွန်တော်တို့နိုင်ငံမှာကာကွယ်ရေးဝန်ကြီးကအင်မတန်အရေးပါတဲ့ဩဇာအာဏာရှိတဲ့ဂျာဒူးပါ။ဒါပေမဲ့တိုင်ဘက်ပါတီဖြစ်တဲ့ဒီ Republican Party ရ Robert Gates ကိုကာကွယ်ဝင်ကြီးတင်နေဆက်ပြီးတော့ခံတားခဲ့တာကြီးရင် Democracy ဆိုတာဘယ်လို Democracy ရဲ့သဘောတဘာဝကကျင့်သုံးပုံကျွန်တော်တို့အတုယုံနိုင်တဲ့သင်ခန်းစာတွေ American မှာမဟုတ်ပါဘူးတခြားကျွန်တော်တို့ဖွံ့ဖြိုး Democracy ဖွံ့ဖြိုးတဲ့နိုင်ငံတွေမှာကျွန်တော်တွေ့လာကြတယ်အများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကထေရဝါဒဘုရားဝါဒနိုင်ငံမှာအခြေခံအားဖြင့်ကပို့ပြီးတော့တိမ်မွေးဖို့ပို့ပြီးတော့ရည်ကြီးတဲ့ Democracy နဲ့ထိုက်တန်တဲ့လူဖြစ်အောင်အဓိကကကျွန်တော်တို့ညီညွတ်ရေးကိုလက်ခံထားတဲ့အတူရခေါ်အဓိကကညီညွတ်ရေးကိုကျွန်တော်ထပ်ပြောချင်တာကညီညွတ်ရေးဆိုတာအကွဲကျင့်တာပဲကွဲတတ်ရင်ညီသွားပါလိမ့်မယ်အဲ့တော့ပြောနေတယောက်ထစ်ခနဲ့ဆိုကွဲတာနဲ့နောင်လဲကွဲမှာပဲဆိုတော့တန်တရားမျိုးအဲ့ဒါတွေဆွတ်လွတ်ဖို့လိုတယ်လို့ကျွန်တော်အဲ့လိုပဲသားတယ်နိုင်ငံသားတွေရဲ့ပူပေါင်းပါဝင်မှုမရှိဘဲနဲ့နိုင်ငံရေးဆိုတာမရက်တည်တာအဲ့တော့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေကဘလောက်နိုင်ငံရေးရေးချိန်ကြီးအတိတွေညင့်လာပြီလဲအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ဒီမိုကရေစီကလည်းကွန်ထရိုးလာပါတော့ဒီမိုကရေစီဟာပြည်သူနဲ့လက်ခံသူပုံစံမျိုးရော့အင်းနဲ့ပြေးလိုက်လို့ရတဲ့ပစ္စည်းမျိုးလည်းမဟုတ်ဘူးအဲ့တော့တစ်ဖက်ကတာဝန်ရှိတဲ့ပုဂ္ဂိုလ်များဥဆောင်နေတဲ့နိုင်ငံအကြီးအကဲပုဂ္ဂိုလ်များကလည်းတန်တရားတွေဖယ်ပြီးတော့စိုးရိမ်တော့ကတွေဖယ်ပြီးတော့ဒီလူတွေရဲ့လွတ်လပ်စွာဒီကတူတဘောရဆန္ဒထုတ်ပေါ်ခွင့်ကိုတင်ပြခွင့်ကိုလေးလေးစားစားခွင့်ပြုပြီးတော့လက်ခံပြီးတော့ကျင့်သုံးသွားမယ်ကျွန်တော်တို့ဒီနိုင်ငံရေးအင်အားစုတွေကလည်းဒီဒီမိုကရေစီကိုတကယ်ကိုကျွန်တော်တို့ဟိုထိုက်ထိုက်တန်တန်ကျင့်သုံးနိုင်မယ်ဆိုရင်ဒီဒီမိုကရေစီကကျွန်တော်တို့ဟိုမကြားတဲ့အခြေတော်ပြန်ပါကျွန်တော်တို့ရင့်ကျက်မှုပုံမူတည်ပြီးတော့အောင်မြင်လာပါတယ်အဲ့ဒါကအကောက်အယူနဲ့ပဲဆိုင်ပါလိမ့်မယ်ကျွန်တော်တို့ပြီးခဲ့တဲ့ကာလတစ်လျှောက်လုံးမှာလည်းဒီအလို့သားကလည်းပြည်ညာရေးသူ့ဆိုဆွေးနွေးရေးကိုကင်ဆယ်ရင်းနဲ့ပဲကျွန်တော်တို့စန္ဒသဘောထားတွေပုံပေါ်ခဲ့တာဒါပေမဲ့တစ်ခါကအောက်ကိုယူပါအမြင်ကဒါကိုအန်ဒီရဲလို့မြင်နေတဲ့အတွက်တော့ကျွန်တော်တို့နှစ်ရှည်ပုံတော့ဒီမှာကြားခံပြရတယ်အဲ့တော့အခုဒီအကြောင်းလဲကာလမှာကျွန်တော်တို့ကလည်းပဲအတတ်နိုင်ဆုံးအပြုသဘောဆောင်ပြီးတော့ဒီလက်ရှိကျွန်တော်တို့ရင်ဆိုင်ရမယ့်နိုင်ငံရေးအခင်းချင်းတင်မှာလက်တွေ့ကြကြကျွန်တော်တို့ဆောင်ရွက်သွားမှာပါတစ်ခါကလည်းပဲဒါကျွန်တော်တို့ကကိုယူလေးဖက်ကြားတွေကနေပြီးတော့လွတ်လာတဲ့နိုင်ငံကြီးအကျဉ်းသားတွေဒါပေမဲ့တစ်ချိန်တည်းမှာအတိတ်ထဲမှာပြိမ့်မိနေတဲ့အတိတ်အကျဉ်းသားတွေတန်တရားနဲ့ပြိမ့်မိနေတဲ့တန်တရားအကျဉ်းသားတွေဘဝကနေပြီးတော့ကာယကံရှင်တွေကိုနှိုက်ကတဲ့လွတ်မြောက်ကြပါလေလို့ကျွန်တော်ဆန္ဒပြုပါတယ်